င်္ဂလာပါရှင် TV ရန်ကုန် Times ရဲ့ပြည်ရင်းသတင်းသဘောကိုတင်ဆက်ပေးပါမယ်။ရုံးပေးရကာလအတွင်းမှာနေဆက်ကုန်တွေရနာသွားမှာမဟုတ်တဲ့သတင်းပဲဖြစ်ပါတယ်။စီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနကအများပြည်သူရုံးပေးရရှိကာလမှာနေဆက်ကုန်တွေစခန်းများရဲ့အလုတ်တာဝင်များအားရပ်ဆိုင်းထားမှာမဟုတ်ပဲပုံမှန်အတိုင်းဆောင်ရွက်သွားမယ်လို့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။ဇူလိုင်လ14ရက်နေ့ညပိုင်းကထုတ်ပြန်တဲ့ထုတ်ပြန်ချက်မှာ NASA ကရဲ့အမိန့်အမှတ် 213 မြင်းဆောင် 2021 နဲ့ဇူလိုင်လ18ရက်နေ့ကနေ25ရက်နေ့အထိတဆက်တဲ့အများပြည်သူအလုပ်ပိတ်ရရှိအဖြစ်သတ်မှတ်ကြေညာထားတာပဲဖြစ်ပါတယ်ရရှိရုံးပေးရကာလအတွင်းနေဆက်ကုန်သွယ်ရေးလုပ်ငန်းများဖြစ်တဲ့ပို့ကုန်သွင်းကုန်တွေကိုရပ်ဆိုင်းထားမှာမဟုတ်ပဲပုံမှန်ဆောင်ရွက်မှာဖြစ်တယ်လို့ကိုဗစ်ရောဂါကာကွယ်ကုသရေးလုပ်ငန်းသုံးပစ္စည်းများကိုလည်းတင်သွင်းခွင့်ပြုသွားမှာဖြစ်တယ်လို့သိရပါတယ်လက်ရှိမှာကရင်ပြည်နယ်မြဝတီလမ်းကြောင်းကနေအောက်ဆီဂျင်အရည်တွေတင်သွင်းနေတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ဘက်မှလည်းနေ့စဉ်တင်သွင်းသွားမှာဖြစ်တယ်လို့သိရပါတယ်